ယရဏတရားယရဏသံဃာယရဏတိဟုသောယရဏရောမြတ်သုံးပါးတို့နှင့်ဆရာသက်ခင်ကျေးဇူးရှင်မောဃောက်ဆရာတော်ဖျာကြီးဤဉာဏ်တော်အားဤမှန်း၍ရခိုးပူဇော်ဖူးမြော်မှလျော့ကြော့ကြាយရသောယရဏတရားပူဇဝင့်တကာမဝဆရာကုတ္တကံစေတနာဗราပညာဝိရိယတို့ကြောင့် မိမိတို့အလိုရှိအားတောင့်တအားဗန်ဆင်အပ်သောမဟုတ်မတည်အမြဲနေသောနိဗ္ဗာန်သို့လကောင်ဒုက္ခခန္ဒိန်ကင်းပြင်းညာဖြစ်သောနိဗ္ဗာန်သို့လကောင်1500ကိလေသာဘုရားအလောင်းတတဤချုပ်ယံညာဒိညာဖြစ်သောနိဗ္ဗာန်သို့လကောင်မိမိတို့အာထုတ်ဆဲဖြစ်သောဝိပဿနာညာသိလင်းများစွာမဲ့ညာတို့ခြေစူးပြွေ၍ နိုင်ပန်းတို့မြမောက်ပြုနိုင်သည်ဖြစ်စေရောစင်၌မြတ်ဗုဒ္ဓရှင်မြတ်။ပါတယ်။

දරගේ සාමි දමදරන්නගේ sමි දgangද naගේ sමී juambi බ දද naගේ sami duඩambi දමද naගේ si Dudi yambi ganggamterran nangggi sami Dadinyaambi bog danran nangggi sami dadi yambi demangran nangggi sami dadi yambidanggamterran nangggi sami ဒါရနာဂမနံပရိဗုံနံဘာနာတိဘာတာဝိရာမဏိသိက္ခာပရံသမာရိယာမိဘာနာတိဘာတာဝိရာမဏိသိက္ခာပရံသမာရိယာမိအဒိနာဒါနာဝိရာမဏိသိက္ခာပရံသမာရိယာမိ

ဝိပုဒနာဓာနာဝိရာမဏိသိက္ခာပရံသမာဓိယာမိဝိပုဒနာဓာနာဝိရာမဏိသိက္ခာပရံသမာဓိယာမိဩဇာဒယနာမဟာဒယနာဝိရာမဏိသိက္ခာပရံသမာဓိယာမိဩဇာဒယနာမဟာဒယနာဝိရာမဏိသိက္ခာပရံသမာဓိယာမိမိဘညီကိုမောင်နှမအပေါင်းတို့ကိုစောင့်ထိုင်းလိုက်တဲ့သီလကို ကိုယ်ကိုတ well, ိုင်းလွန်ကျူးဖောက်ပြင်းအကုသို့မြောက်တယ်အဲဒီအကုသို့မျိုးကိုသဟထိကအကုသို့လို့ခေါ်တယ်ကိုကိုတိုင်းတက်ယင်ခိုးယင်ပေါတယ်ဒါသဟထိကအကုသို့တခါတလေညတော့ကိုကိုတိုင်းတော့မတက်ဘူးမခိုးဘူးဒါပေမဲ့တစ်ဖက်သားတက်အောင်လို့ခိုးအောင်လို့အမိန်ပေးတတ်တယ်စေခိုင်းတတ်တယ်တိုက်တွန်းတတ်တယ်တွန်းအားပေးတတ်တယ် ကိ S <S ုရအမိန်ပေးတာစေခိုင်းတာတိုက်တွန်းတာကိုမလွန်ဆာနိုင်လို့တစ်ဖက်သားကတိနှကြိုးទောင်းရင်ကိုကိုတိုင်းထတတ်တာမဟုတ်ပေမဲ့ကိုကိုတိုင်းထခိုးတာမဟုတ်ပေမဲ့အဲ့ဒါလဲအကုတုပဲအဲ့ဒီအကုတုမျိုးကိုတော့အာနတ္တိခအကုတုလို့ခေါ်တယ်နောက်တစ်မျိုးကတော့ကိုကိုတိုင်းလည်းပဲမတတ်ဘူးမခိုးဘူးမဟုတ်ဝဲဘူးသူများလည်းတတ်ပါခိုးပါလို့ဒိုက်ရိုက်စကလုံးနေနဲ့မပြောဘူး ဒါမဲ့တပည့်သားခိုးခြင်းလာအောင်လို့တတ်ခြင်းလာအောင်လို့သီလကျူးခြင်းလာအောင်လို့အယိတ်အယောင်တွေပျောတတ်တယ်။ရေလာမြောင်းပေးတွေပျောတတ်တယ်။ဓာတ်ရိုက်စကလုံးတော့ခိုးတာတတ်တာမပအောင်။အဲလိုအယိတ်ယောင်တွေပြောတယ်ရေလာမြောင်းပေးတွေပြောတယ်။နားလည်မှုလွဲသွားအောင်ပြောလိုက်တယ်။အဲလိုပြောလိုက်တော့တပည့်သားကနားလည်မှုလွဲပြီးတော့ ดินละริจูณียังแลกูပြောတဲ့ဇာကမှာခေါ်ပါဝက်ပါလိန်ပါညာပါတခုံးမှာမပါဘူးဆိုပြီးတော့ရှောင်လွဲလို့မရဘူးဒါလဲအကုဒ္ဒေတစ်မျိုး誒အဲ့တာမျိုးကိုဝဏဘာဒနာအကုဒ္ဒေလို့ခေါ်တယ်ကလေးတောင်ပိယတ်နေတာလူကြီးညာအေးกว่าတတ္တဝဆိုတာလူชွတ်มาจွတ်တာဟိ तो ကလေးอ่ะနားမလဲနားမလဲတော့အဲ့ပိယကလေးတွေตัดနေတာကိုဘင်းလင်းကဲတင်ရေးအလုတ်လို့ထင်ပြီးလက်ရဲဇက်ရထတ်ထတ်တတ် ကလေးရဒိလအကျိုး ward သဟာထေကအကုသူပြောတဲ့ပုဂ္ဂိုလ်ကသတ်မှာလို့တခုံးမှာမပါဘူးဆိုပြီးရှောင်လို့မရဘူးတဖက်သာသတ်ချင်လားအမြောက်ပေးသလိုဖြစ်သွားကြောင်ဝဏဘာသနာအကုသူလို့ခေါ်တယ်။နောက်မှာလောက်ဩဇာအာဏာရှိတဲ့အခွင့်အလန်းရှိတဲ့ဩဇာအာဏာရှိရာထူးရှိတဲ့ပုဂ္ဂိုလ်ကိုတယောက်သောပုဂ္ဂိုလ်ကလာပြီးအေးကွာမင်းမူဒံကာနာတစ်ပင်ပေါ့ကွာခြေပိုင်းကတန်ဝေကလုံလုံလေးနေ แม่มูดันกานาติเป็นบ่กวอเออมู้หยอตรงยีขันทาบ่คู่บาลูบาดล่ะปูบาครับลัดซ้าลูกก็บาดล่ะปูบาครับดาใบแม่ดีตะบ้อเบเตยยอมนี่ล่ะเบเออแต่เพต้าก็นี่พี่เฮ็ดเหม่มูดันกานาติติหมอตอปยုတ်ตั๋งขึ้นแข่เตะมาปยုတ်เกยยาตลอดอ8ถองเนี่ยแท้มาเบซอโหดูอ่ะ လဆာတရခိုးတရွက်တရလုတ်တော့သီလလုံနာလာဂျိုးတာလာအဲဒါမျိုးကိုဝဏဘာဒနာအကုတုလို့ခေါ်တယ်။နောက်တစ်မျိုးကတော့တော်တော်သိမ့်မှုတ်ကိုယ်ကိုယ်တိုင်လည်းပဲသီလမကြိုးပါဘူး။ဒါပေမဲ့သီလဂျိုးအောင်လဲဓာတ်ရိုက်အမိတ်မပေးဘူး။ဒါပေမဲ့သီလဂျိုးခြင်းလားအောင်လို့အယဲ့အယောင်လဲမပြောဘူး။ဘဇက်ကတခေါမမထုံ။လက်ကလည်းတခေါမမဟုတ်တာမလောက်ဘူး။ သို့ပေမဲ့တစ <laughs> ်ဖက်သားသည်လာကြိုးပြီးနေတာကိုကြည့်ပေါ ང་ သက်သာရှိတဲ့ကိုနေဟန်ထားเนี่ยนาคาเตญญนาญาညာငါခန္ဓာแห่จาห่อนလိုက်တဲ့เตญญมั่นทิมหมันทิขันธาเนี่ยไต่สั่นเสร็จศรีห่มยามมันเปลี่ยนต่อแล้วเวอโจရှိတယ်မရှိတယ်เวพันธ์ต้องตา အကျိုးတရားမှန်တော့မှန်တယ်အကျိုးတရားမှရှိဘူးအကျိုးရှိသည်တော်မှလည်းပဲပစ္ဆုတ်ပန်တရားမိမိသူတပါလောကီလောကုနှစ်ဖြာသောဂျိုးစည်းဝါနဲ့ပြည့်စုံရလားလို့စီစစ်အောင်တချို့တရားတွေကလောကီသက်သက်ဖြစ်နေတတ်တယ်တချို့တရားတွေကလောကုတရာသက်သက်ဖြစ်နေတတ်တယ်အဲយ៉ាងလောကီလောကုမိမိသူတပါ 别说办单的呀，就是往年十三月啦，就来了四十五路嘞。咦，后来好的，慢了慢的就来稀的。啊，就阿片来，别种的输赢，第一件，第二嘛，各单位跟啊，跟那说来的呀，哪路，跟来的跟啊，看哪跟吧，大家慢慢来，不要拖沓吧的。 โกตตนังเก Ĩ င်က <altro> <op orn herman o> ျင <ma> ်เนาะบาวิตัพพะอลุหลุขอเเละวิปัตตนาอลุคะลีขานาญาณယောက်คะลีเจ็งผันมะซวาลีหลุถามาโกตตนังเก Ĩ มาเออดีอะเจ็งดีธรรมโกตตนังเก Ĩ วะอ๋องอะฉัยมะไซเมมะณีมะนามีปะตอယောက်จ้างเกะโตจิ่ญจันโจกออ้าท่อยูเม๋โซเดสฤษ္สันฑะอาทิตะเปียงเปียงปะปะเนี่ยเตยนาจา သဒ္ဒနာတော်နှစ်2556ခုနှစ်ခရဲ့နှစ်ဒီကောဇာနှစ်ဒီကိုမပြောပဲနဲ့သဒ္ဒနာနှစ်ကိုရှေ့ကပြောနေတာတက္ကရာကမတို့သတိပေးလိုက်တာပါပဲဘုရားပြိဋ္ဌိနိဗ္ဗာန်စံပြီးတာနှစ်ပေါင်း2556နှစ်ရှိခဲ့ပြီဒီထက်နှောက်ကြွသွားမယ်နှောက်ကြွသွားမယ်ဆိုရင်တရားဟာအစစ်မှအတုတွေနဲ့ ยอดียอดောင်းนี่มญาลาเลยมั้ยยอดียอหยองนี่มญาลายเนี่ยแมญญังผญญยะเจินเนี่ยโซบีจิ่นไปมั้ยกุตุบิละบไปลูอถินជីยုံหลอกไปဖြစ်บิแมญญังผญญมะยะไปเน่เน็ดน่ะฎတ်เด่ดังนั้นเฉิงมญาๆไม่ฉิรอบุเฉิงเน่ณีบิเฉิงเน่ณีบิโหลตี้เสเจินโหลชีกะตาธนารอเน่โกပြောดาบ သဒ္ဒနာတော်နှိအည်အတွက်မြားလီလီကိုယ်အတွက်မက္ကညာပုညာရဖို့အခွင့်လန်းနေလီလီပဲပြောင်းမြန်ချိုးကြတယ်လို့မှတ်ပါသဒ္ဒနာတော်နှိ2556ခုနှိစင်ကာပူနိုင်ငံဓမ္မမောင်နှမမိသားစုနဲ့စေတနာရှင်ကုသိုလ်ရှင်အမျိုးကောင်သားအမျိုးကောင်သမီးတစုတို့ကဒါကဘာကိုပြတာလဲလို့မေးရင် လောကမှာကောင်းမြတ်တဲ့အလုတ်ကြီးကျယ်ခမ်းနားတဲ့အလုတ်ဆိုတာကိုတယောက်တည်းလက်နှဖက်တင်နဲ့လှုပ်လို့မရတဲ့အတွက်ဆူဆူစည်းစည်းညီညီညာညာဒဇိုက်တဝန်းနဲ့ဒါသဘောထားရင်ထားပြီးလှုပ်ပါမှခྱི་ရောက်နိုင်တယ်လို့ပြောနေတာကိုကြီးပဲကောင်းလို့လည်းပဲမဖြစ်ဘူးသူကြီးပဲလှုပ်လို့လည်းမဖြစ်ဘူးသူရောကိုရော အတိုင်းအဝိုင်းကိုညင်ညွတ်ညွတ်လှုပ်မှအောင်းမြတ်နိုင်တယ်ဒါကိုပြလို့တဲ့အတွက်ဓမ္မမောင်နှမမိသားစုနဲ့စေတနာရှင်မျိုးကောင်းသားအမျိုးကောင်းသမီးတစုတို့ကမျိုးတော်လေးပြင်ရရှိခွင့်ကနိဗ္ဗာန်ရောက်ချောင်းတရားများ나ယူမှတ်သားလို့ကြကုန်သောဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့အတွက်ဒီစက္ကစုကဘာကိုပြောတာလဲလို့မေးရင်ကိုဟာအဋ္ဌညာရှိတဲ့လူသားဖြစ်လာပြီ အခါအခအသိကိုဖို့ကြီးပဲငါဖို့ကြီးပဲလှုပ်လို့မတော်ဘူးအများသူငါအချိုးရှိမဲ့အလုတ်ကိုလဲလှုပ်စီချင်တယ်လှုပ်ပါလို့လဲတိုက်တုံးတယ်ဒါကြောင့်အရက်လေးမျက်နှာအရက်ရှစ်မျက်နှာကတတော်ကောင်းတရားတွေ나ချာကျင့်ကြံလို့တဲ့အမျိုးကောင်းသားမျိုးကောင်းသမီးများအတွက်ကောင်းမြတ်သည့်မနသည့်ကာရဖြင့်အကြိမ်ညရာမြောက်ကျင်းပါတဲ့ အကျိန <ane ep> <ata> ်ညာမ oh ြောက်သောကြောင့်ကုသဘက်ကကြည်မဲ့ဆိုရင်လည်းပဲအည်အတွက်များပြလာတဲ့အတွက်ဝန်းမြောက်เสียပေါ့တံဝေကဘကယကြည်မဲ့ဆိုရင်လည်းအကျိန်များလာလေးလေးကုတို့အချိန်ငဲလာလေးလေးပဲဒါကြောင့်အကျိန်ည်အတွက်ဒီများလို့ဝန်းတာတဲ့စိတ်ကလေးခဏထားပြီးကိုဋ္တန္တအချိန်ထဲနေပြီးဝရိယလေးတော့တင်မှဆိုတဲ့စိတ်ကလေးကိုမွေးစေခြင်း အကျိန်ကြီးတွေများလာကြတော့ကိုယ်မဝမ်းမသာလည်းပဲအကျိန်ယူတဲ့ကတော့ယော့လို့မရပါဘူးရှော့လို့မရပါဘူးအဲတော့ဝမ်းသားလုံးနေတဲ့ရင်တင်းတိမ်မနေနဲ့အကျိန်များလာလေလေကို့အတွက်နေရမယ့်အချိန်တွေနင်းလာလေလေပဲဝရိယကိုဒီထက်တွန်းတင်ဖို့ဝရိယကြီးကြီးမားမားနဲ့ကြိုးစားဖို့လိုတယ်အဲ့ဒီအကျိန်နှရာမြောက်တရားလှူပေးပွဲကြီး၌ များစွာဖျားရှင်ကိုရော့မြတ်ကြီးဟောကြားတော်မူခဲ့တဲ့ဓမ္မခန္ဓာများဆင်ယားထားပြီးတော့ဥစဉ်တုန်းတဲ့ကွာအခုတရားနာလာကြကုန်သောအမိအဖညီကောင်မောင်နှမအပေါင်းတို့အားအပဲစင်းရဲတန်တရာစင်းရဲကကြွအောင်လွတ်အောင်ကဲတင်တော်မူတဲ့ကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီး ခန္ဓာညာယောက်သစ္စာစိုက်အောင်ဟောကြားတော်တဲ့တရားဓမ္မများဥထိပ်ထားပြီအဲ့ဒီဥပနိတ္တယတိုင်းပဲတရားနဲ့ပဲဂျေစုစိုက်ကြပါစို့ဆိုတော့မဘဲလို့ဂျေစုစတ်တယ်ဆိုတဲ့စကားသုံးတာလဲလို့မေးရင်တန်တရာကရှည်လွန်းလို့ပါပဲတန်တရာကရှည်လွန်းတော့ဒီတဲမှာအမေမတော်ဘူးတဲ့သူနမမတော်ဘူးတဲ့လူ ဒါမိမတော်ဘူးတဲ့သူအဖေးမတော်ဘူးတဲ့သူညီမတော်ဘူးတဲ့သူသားမတော်ဘူးတဲ့သူမရှိပါဘူးတရောက်နဲ့တရောက်သန်းတရားတခွင်အမြင်နဲ့ကြည့်ရင်ဆွေမျိုးမတော်တော့လဲရက်ဆွေရံမျိုးအတိမိတ်ဆွေအပေါင်းအသင်းလွတ်နိုင်စရာအကြောင်းမရှိဘူးအဲလိုနဲ့ဘဝတိုင်းဘဝတိုင်းမှာဆွေမျိုးအနေနဲ့ပဲတွေ့တွေ့တစိမ့်အနေနဲ့ပဲတွေ့တွေ့ဥစဉ်အပေါ်မှာစွန်ဒစွန် သေားမှာလုကတကတကမတာကေစရအာြေစကသမာပာတကတက်မာသကောဖပြ်တာတမက်တောင်းလော်ရှိ်အကအပအစာကလေ်သမု်သေတ်တော်သကလရာပြစော်ခ်အပေစအစပောမှာပမကမကကလုကမ်စရင်ကတကမတာကေစရှအစကြေစုက။ အဲ့တော့ဂျေဇုရှင်ကိုဂျေဇုခံ गा ဂျေဇုတုတ်ပြန်ဆိုင်ရတယ်။သို့တော်လည်းယေဟန်ဘဝကိုရောက်နေတော့တက္ကရာကမလို့ဂျေဇုရှိလှကြီးရဲ့ဆိုပြီးတက္ကရာတို့အိမ်မှာလာပြီးထမင်းလည်းပဲမချက်နိုင်ဘူးအိမ်လည်းပဲစောင့်မပေးနိုင်ဘူး။တပြည့်စီလည်းပဲမလဲပေးနိုင်ဘူး။ယေဟန်ဖြစ်တော့ရောက်ယေဟန်တို့ရဲ့ထုံနှန်းစင်လာအတိုင်းပဲတရားနယ်ပဲဂျေဇုဆိုင်ရတယ်။ဘာနဲ့ဆိုင်ရတယ်။တရားနယ် ဒါမ <'t> ြင <'t> ်ဥဒင်တရားဟောနေတာဆင်ရလုံနေတာမဟုတ်ဘူးဂျေစုဆက်နေတာမာဆက်နေတာဂျေစုဆက်နေတာပါဘုရားဆင်ရလုံနေတယ်လို့ထင်ရင်မာဏတက်လာမှာဆိုလို့ဟောရင်းနဲ့မန်တွေတက်လာတယ်မန်တက်ရင်ပြောကလည်းကြွတ်တတ်လေတန်ကပြင်တင်တင်ဖြစ်လာတယ်အဲ့တော့ပြတ်သားတာ ਨੇ မန်တက်တာ ਨੇ မတူပါဘူးတို့နော်ပြတ်သားတာ ਨੇ မန်တက်တာ ਨੇ မတူပါဘူး ပြတ်သားတယ်ဆိုတာတွေ့တွေ့ဝွေဝွေမရှိအတိညာနဲ့ရှင်းရှင်းလင်းလင်းပြောတာကိုပြတ်သားတယ်လို့သုံးတာ။လေးသားမာမာနဲ့ဟိုထိဒီထိပြောတာကိုပြတ်သားတယ်လို့ပြောတာမဟုတ်ပါဘူးเนาะ။အဲ့တော့ဦးဦးဇင်းတို့ပြောနေတာဒါကတော့ယေရှုဆက်တဲ့အနေနဲ့ဟောနေတာပဲပြောနေတာပဲဆိုတော့မန်လေးကိုခြတာပါပဲ။ပါခြတာတော့မဟုတ်ဘူး။မန်ခြတာပဲ။ မမချာပဲဟောရင်ပလင်ဘောကက <laughs> ြတ်တတ်တယ်မမချာပဲဟောရင်ပါတဲ့တို့ဘုံတဏ္ဏကတော့လူကတော့ပလင်ဘောမှာထိုင်းနေတာပေါ့သို့တော့စိတ်กายယုတ်နှိမ်သွားတဲ့အတွက်စိတ်นี่စိတ်သားဟာပလင်ဘောကကြတ်သွားတတ်တယ်ဒါကြောင်မလို့ဂျေဇုဆက်တဲ့အနေနဲ့ဟောနေတာလို့ပဲမှတ်သိခြင်းနဲ့เนาะအဲ့တော့ဥစဉ်လုံးမှာဂျေဇုတော်ရှင်မုတ်ကုတ်ဆရာတော်ဘုရားကြီးရဲ့ဥပနိသိယခံတဲ့ဘက်ဖြစ်တော့ကြောင်းဘာဝကဖြစ်တော့ကြောင်း ဆရာတော to to ်ဖ huh kind of ျားကြီးအထုတလဲအပတ်တကုတ်ကြိုးစားခဲ့တဲ့ပြိဿသမုပ်ပတ်ဆောင်းဝိုင်းဒေသနာကိုမပြဘဲနဲ့ဟောနေရင်လည်းပဲဥပနိတ္တယခန်းဆိုတဲ့နာမည်နဲ့မလိုက်လျောဘူးဖြစ်နေမယ်။ဒါကြောင့်ဦးစင်းရဲ့လက်ဝဲဘက်ကဂျေဆူတော်ရှင်မဟုတ်ကုတ်ဆရာတော်ဖျားကြီးကြိုးစားပြီးတည်ထွင်ထားတဲ့ပြိဿသမုပ်ပတ်ဆောင်းဝိုင်းလေးကိုလည်းနည်းနည်းကြီးဖို့လိုပဲလေ။အဲတော့ အချိန်ကလည်းဒိုးနေတော့ဟို၅ရက်သင်္นานတို့၇ရက်သင်္นานတို့လိုအဝိဇ္ဇာသင်္ခါရစသည်ဖြင့်အပြည့်စုံမရှင်းနိုင်တော့လည်းပဲယဒမြအချိန်ကလေးနဲ့ပြောကြကြီးဆိုရင်ဦးဇနုမဟာတက္ကိတ္တရရဲ့တုံးခုနှစ်ကဆုံလားဖြင့်ဤညဉ့်ဥယံကြော်ခဲ့ပြီညဉ့်လည်းရန်ကြော်ခဲ့ပြီမိုးတော့ရန်ရောက်နေပြီသਿੱဒ္ဓတက္ကုမာရယဟန်ဟာ အဲဒီ body ဘင်းအပရာဇိတပလင်အထက်မှာညီဥယံ ਨੇ ကထက်ဝက်ဖွဲ့ခွေနေပြီးမတုံမလုံကမ္မထံအလုတ်ကိုဂျိုးစားနေတာအခု మో တော့ယံရောက်နေပြီညီဥယံတော့ကပုပ်ဘိနိဝါသနှုတ်တရီအပိငင်ရရေနောက်ပြန်ကြည့်တယ်ညာအရာစကားနဲ့လွတ်လွတ်ပြောရင်နောက်ပြန်ဘဝတွေဘဝတွေပြန်ကြည့်တယ်ညာ မြေလယ်ရံမှာဒိဗ္ဗစက်ကုပိန်ញင်ရတယ်အနာဂတ်ကိုကြိုပြီးမြင်နိုင်တဲ့တောတွေတောင်တွေဖောက်မြင်နိုင်တဲ့နတ်တို့ရဲ့မျက်လုံးနဲ့တူတဲ့ဉာဏ်ရဒါပေမဲ့သေဋ္ဌာတ္တကုမာရယဟန်ဟာပုထုဇဉ်ပဲဖြစ်နေသေးတယ်အဲ့တော့အဲ့လိုနဲ့ဉာဏ်ဥယျံတွေကထိုင်လိုက်တာအခုမိုးတောင်ရံရောက်လာပြီမိုးတောင်ရံရောက်လာတော့မူလတေတနာတော်နဲ့မှအခြေတဝဲမပြောပေမဲ့ဒဂရဂမတို့ပဲစဉ်းစား ညာလုံးထ e uh ိ symbolic symbolic ok ုင်နေရတာမြည်ောင်းမူလားညောင်းမလားညောင်းပါရဲ့ညောင်းနေတာတခြားလားဝေဒနာလားဝေဒနာပါဗျာဒါဖြင့်လောင်းတော်ကြီးကိုယ်တန်တန်ကိုကြည့်လိုက်တော့ဒုက္ခဝေဒနာတွေမတွေ့ဘူးလားတွေ့ပါရဲ့ဗျာအေးတခါတလေကြတော့လေပဲမူတောင့်ညာလေပြေလေညင်းလေတိုက်လိုက်တော့လူလန်းလာတယ်လူတွေလန်းလာတော့ဘာဝေဒနာတော့သုခဝေဒနာပါဗျာဒါဖြင့် လောင်းတော်ကြီးကို့ခန္ဓာကို့ပြန်တင်ကြည့်တော့သਿੱဒ္ဓတ္တ కు မာရသို့မဟုတ်ခัတိယမင်းမျိုးလူလို့မြင်တာလားဝေဒနာလို့မြင်တာလားဝေဒနာလို့မြင်တာပါဘုရားကို့တဏှာရှိနေတဲ့အရှိကို तू မြင်ပါတယ်ဝေဒနာရှိတော့ဝေဒနာပဲတွေ့တယ်သਿੱဒ္ဓတ္တ కు မာရလည်းမတွေ့ဘူးမင်းမျိုးလို့လည်းမတွေ့ဘူးလူလို့လည်းမတွေ့ဘူး तू တွေ့တာတခြားလားဝေဒနာလားဝေဒနာပါဘုရားဒါနဲ့လောင်းတော်ကြီးစဉ်းစား ဒီဒုက္ခဝေဒနာဘာကြောင့်ဖြစ်ပါလဲဩအอก္ဂပလင်เนี่ยดุหลอขอได้กายปตาดะอจีเนี่ยถี่ห่าโหแบ่งกะเล่ဆိုတော့วายอดะเนี่ยเลม้างุปะรุขอได้กายปตาดะอจีเนี่ยถี่ห่าโหถี่ห่าตะชานะผะตะครับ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  ဝိရဏလို့တိတုံးကလဲငာဇွဲတစ်ခါပြုတ်တယ်ဒီဝိရဏဖသကြောင့်ဖြစ်တယ်အကြောင်းနဲ့အကျိုးလို့တိတော့လဲငာဇွဲတစ်ခါပြုတ်တယ်ဒါနဲ့ဒီဖသဘာကြောင့်ဖြစ်ရပါလိဆိုတော့ညာနဲ့မှာမြင်တာကဥပမာဒုက္ခဝိရဏဖြစ်တယ်ဆိုရင်ဖသကြောင့်ဖသဆိုဟိုဘက်ကလီလေးတိုက်တယ်လီလေးလဲရှိအောင်မှာကြားဒီဘက်ကခံရတဲ့ အခန္ဓာကာယပတာဒယုတ်ကလေးလဲရှိအောင်မှာအเจ้าအเจ้าနှမျိုးသွွားတွေ့အတိုင်နဲ့အခန်နဲ့ဘာနဲ့ပါတော့အခန်နဲ့အเจ้าဘယ်နှမျိုးပါလိမ့်နှမျိုးပါပါသို့တော့ဘယ်ဥစ္စာကအ धिक ကြာတယ်လို့စဉ်းစားလိုက်တော့အခန္ဓာမရှိရင်တိုက်ချင်တယ်တော့တိုက်ထီလိုကိုမရအခန္ဓာရှိရင်တော့ဒါနဲ့မတိုက်ရင်ဟိုဟာနဲ့တိုက်မှာပဲ ဒါပြင်ဖာသဖြစ်ဖို့ចောင်းត ਿਆਂ နှစ်ပါအ ਨੇ အတိုက်ដတ် ਨੇ အခန္ဓာမှာ বৈ អុក္សាកាពੂပြီးအဓိកជាញ ەڵ ងកានနေပြီဆိုអនីងិលဲលាតိုက်លូមិនຢາກអ ዋ នနေលဲលាតိုက်លូមិនຢາກញ ەڵ ងមកកានနေတာអခန္ဓာមិនရှိទេត្រូវញ ەڵ ងកောင်းနေရင်တော့អនីលិရှိနေអនី ਨੇ តိုက်มาပဲអនីមិនရှိနေអប្រាရှိနေលဲអប្រាលី ਨੇ ញ ەڵ ងជីនូននេះមិនទីဘူးလားឈីទៅបានဆိုတော့ដការកមកអတိုက်ដတ် ਨੇ အခန္ဓာမှာ ပါဌာပြဖြစ်ဖို့တည်းတကယ်မင်းကတော့အခန္ဓာပဲအဲ့ဒီအခန္ဓာပေါင်းဘယ်နှခုရှိတယ်လဲလို့အလောင်းတော်ကြီးစဉ်းစားလိုက်တော့မျက်စိနာနာလရာကိုစိတ်အကြည်ဓာတ်6ပါဘယ်နှစ်ပါလဲတော့အကြည်ဓာတ်6ပါနရွဲ့အင်ကြီးလို့ထင်မစို့လို့နရွဲ့ theme မှာရတတ်တဲ့ပတာရယုတ်အကြည်ဉမြလုံးအင်ကြီးလို့ထင်မစို့လို့ မြန်လုံးထဲမှာမြင်နိုင်စွာရှိတဲ့ပတာဒအကြီးဒါကြောင့်မလို့မျက်စိနာနာလျာကိုစိတ်လို့အတူပြောပေမဲ့တကယ်လုံလောက်အောင်စကားပြောကြခြင်းဆိုရင်အကြည်တတ်ဘဏပါအဲဒီဟာကိုစာလူသုံးတော့တာလာရဏဗါတဲ့တော့ဒါဖြင့်ဖတာကဘုသူเจ้าဖြီးတာလာရဏကအကြောင်းဖတာကအကြောင်း father เจ้าเวรณามาဖြစ်พุล่ะ father ก็เจ้าเวรณาก็จูมหาตะกิเตียเนี่ยทั้งคู่นี่มุตตยันมาอล้องดอကြီးปลินแท้ถั่วแผ่ขวยเหนยเยเนี่ยกุขันนากุญันเนี่ยជីไล่ดออเจ้าอเจ้าปอมาญันชิ้นๆลาได้ด้วยตันตะยะดิกิ๊กๆลาดิอเจ้าจูเว้ย လာလာเยนนาပဲภาดาပဲเวณนาပဲล่ะติดอปกโกตัตตะวะตะโดะดะซิ่มามะปาทออย่างแล่เวดิจฉิแล่เวปยုတ်ล่ะดิฆานาจิไล่ดอดิจฉิก็บ่ปยုတ်พูล่ะปยုတ်บ่ได้ครับวิสิตันตะยะวิสิกฤษสาก็บ่สิ้นพูล่ะสิ้นล่ะดิดาเนอาล้องดอนี้หนาวอย่างซิ้นซ้าเม่สซีเรนาเรลยาเรโกเรไส้เรก็ยุตกะวุ้มสอพินลาดาล่ะซิ้นซ้าดอบ่หอบบ่ ငယ်ငယ်လေးတည်းကမျက်စိနာနားလျာကိုစိတ်ကပါလာတာအမိဝံကကြွတ်ကလေးကဒါဖြင့်အမိဝံနဲ့မှာကဘလို့နေသလဲလို့ကြည်တဲ့ကရိုးရိုးမျက်လုံးနဲ့ကြည့်လို့စဉ်းစားလို့မရနိုင်တဲ့အတွက်ကိုရာပြီးသားဘုဗ္ဗေနိဝါသာနှုတ်တော်ဒီအဘိဉ္ဉဏ်တွေနဲ့နှောက်ပြန်နှောက်ပြန်စဉ်းစားတယ်။ဒိဗ္ဗစကုအဘိဉ္ဉဏ်တွေနဲ့အမိဝံကြာတိုက်တဲ့ထိုးထွင်းပြီးကြည်တော်မူတယ် ကိုရတဲ့စွိုင်းတတိနဲ့ជីတာနော်သူများပြောတာယုံတော်မှဟုတ်နော်အမှန်ပါဗျာအဲ့တော့အမိဝမ်းနဲ့မကြွတော့ကိုကယောက်ျားသားမို့လို့ဇေလာသားဖြစ်တော်လဲပဲမျက်စိနာနန်းလျာကိုစိတ်ကပါးနေတယ်သူတဲ့နဲ့နဲ့လေးနောက်ဆုတ်ကြည့်ကိုလာသားပါတာပဲရှစ်လာသားပါတာပဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့ပြိတ္တန်တွေနေတာဟာတခါကြီးဥသားနိုင်လို့ကြီးလူသားမန်တို့ရဲ့ပြိတ္တန်တွေနေတာနဲ့တော့မတူဘူး လူသားမန်တွေကအမိဝံကြိုက်တိုက်တယ်။အမိကိုမျက်နာမှုပြီးဒလို့နေတာ။နေတဲ့အတွက်အမိဖြစ်တဲ့ဘုံကဘဝလေးကြလို့ကိုုံကောက်မယ်ဆိုရင်အတွင်းကတန်တိသားခါချိုးတို့ဖြစ်တာသိ့ဝေဒနာပြင်းထန်နေ။အဲလိုဝေဒနာပြင်းထန်တဲ့အတွက် shock ရပြီးတက္ကလမန့်ညာလေးမိ့မိသွားတာ။အလောင်းတော်တို့ဘရိတန်နေနေတာကအမိနဲ့မျက်နာကဒူးရှူမျက်နာမှုတာဒူးဒူးပဲ။ဒူးဒူးဆိုတော့ဂုဏလိုဒလို့နေလာနဲ့ဆိုင်ရင် တတ်ต่องตัตตาရှိတာဘောဘယ်လိုပဲတတ်တော့တัตတာရှိရှိဝန်ကြာတိုက်တယ်ကြည်တိုက်တော့ဆင်လာသားရွယ်ကြမျက်စိနားနားစုံတယ်ကိုလစုံတယ်ရှင်လစုံတယ်ခုဏလစုံတယ်ဘုရားသီသေးခြားညာကြည်လိုက်တော့6လမျိုးလုံးအိမ်เนี่ยနရွဲ့ပုံဒရံမရှိတယ်အแท้မှာအကြည့်ယုတ်မရှိဘူးဘုရားရှင်ကိုတော်များရဲ့အနာတမီနီးကတော့ယတ္တတာ28ပတ်မှာမျက်စိအကြည့်နားအကြည့် อายตนะ6บะส่งเนะลูกบญะฮ้อรหมดเด้เอริหมดไดเงิน6ละตากูอ่ะกูยัดด้วยหมาลูก9ละลูกถึงแล้วไม่เกลดบูไอ้ไอ้เฉยมามีพွားเมย์สวยงเห็นอัพแผ่ไม่ตินบูเด้แปลว่าอายตนะ6ခုก็ส่งหลุนแล้วไม่ส่งลูกไม่ส่งหรอกบญะไอ้โหลเนี่ยล้องดอกจีหนอกเปญหนอกเปญซิ้นซ่าตา6ละตาไม่ส่งหมู่เญสีดีนารีนารีเหลียกูรีไม่ส่งบูหนอกเปญหนอกเปญหนอกเปญจีดอ ဆိုကြပါぞခဲမှာ၅ပြားခဲမှာ၅ပြားဆိုတော့ခေါင်းဖြစ်မယ်နေရတ္ထုလက်ဖြစ်မယ်နေရနှပ်ထုခြေလောက်ဖြစ်မယ်နေရကဘယ်နဲ့တော့နှပ်ထုအဖူလေး၅ပြားနဲ့ရှိနေတော့ခဲမှာ၅ပြားယောက်ျားလေးလို့လဲပြောလို့မရသေးပါဘူးမိန်းကလေးလို့လို့ပြောလို့လဲမရပါဘူးပြောလို့သာမရတာတော့ဘာဝရုဒ္ဓရတော့ပါတယ်ဖခင်အသေးချာပါပြီးသားပြောလို့သာမရတယ်အဲ့ချိန်မှာမိန်းကလေးဖြစ်မဲ့ပုံကမိန်းကလေးဘာဝရုဒ္ဓကပါပြီးသား သောသောလူသားマンအနေနဲ့ကြည်နော်ခမငါးဖျားပဲယောက်ျားလေးမိန်ကလေးလက္ခဏာပြပိသတာမပေါ်သေးဘူးမပေါ်သေးပြီမဲ့အဲ့ဒါဟာလေးက x-ray ရိုက်ကြည့်လဲမြင်တာပဲနားနဲ့မနာဖေါက်နဲ့နာအပြင်မဲ့ယောင်လာရင်လည်းပဲဟိုးဦးဇင်းတို့စေပညာပြခန်းထဲမှာ formline တွေပါတယ်နဲ့စိန်ထိုင်းလဲမြင်ရတာပဲအဲ့လိုမြင်နိုင်ဖို့ အဘိယမဲကိုကင်နိုင်ပုံဗလင်းနဲ့ထဲ့န <laughs> ိုင်ပုံထောင်ရင်ကင်လို့တွေ <laughs> ့လို့ရတော့ကြောင့်တခြားလားရုတ်တရားလားဟုတ်ပါပါဗျာဒါပြင်ခဲမငါးဖြာလေးကရုတ်တရားနော်တို့ဗျာမေသူကပဇတ်မပါတော့စကားတော့မပြောတတ်ဘူးမျက်လုံးမပါတော့မြင်တော့မမြင်ဘူးဒါဗျာမေအမိကအပူတော့လိုက်မဲ့ဆိုရင်ပူလိုက်ရင်သူနေနေလှုပ်လာတယ်အေးလိုက်ရင်အလုံးအမင်းအေးလိုက်ရင်လှုပ်လာတယ်တနည်းအားဖြင့်သက်တာရာကိုရှာတယ် ဘာရှာလဲသက်သာရပါစေတို့တော့အင်္ကာကြီးငဲ့အပြည့်အစုံမျိုးတို့လိုဟောရွှေ့ဒီရွှေ့လှန်လှဲမြန်မြန်တော့ရွှေ့နိုင်ရဲ့လားမသိမသာပေါ့နော်တော့ဘယ်မှာတိတယ်မသိမသာလေးတခါတရံကောင်နိုင်တဲ့လောက်ကလေးသူရွှေ့ရွှေ့နေတယ်အဲလိုရွှေ့နိုင်မုံထောင်းရင်သူဒီပူရာအေးဓာကိုတိတတ်ခန်းစားတတ်တဲ့သဘောမရှိဘူးလားရှိပါရဲ့ဗျာအဲ့ဒါနာအဲ့ဒါဘာလို့ခုနငုတ်တုတ်မဲတဲ့နဲ့ခက်မငါပြာကရုတ်ပေါင်းလိုက်တော့နာနဲ့ရောက် ไอ้นันยุกกะတပြေပြေနဲ့ယတ္တတရားယင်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 လာတော့24ဘတ်လောက်ထဲမှာမြဲလုံးအိမ်နေနားအိမ်နေပုံနေပေါ်လာပြီယတ္တတ28ဘတ်မှာအဲ့ထဲမှာမြင်းနိုင်ဇွမ်းရှိတဲ့အကြည်တုပ်အကြည်ယုတ်တွေပေါ်လာပြီဆိုတော့သဠာယရဏဟာภาวนาဖရာသခင်ကဘာမှမရှိဘဲနဲ့ဖြစ်စေလို့လက်ညိုးနဲ့တို့လိုက်တော့ဘွားခန်းနဲ့ဖြစ်တာဟုတ်ရဲ့လားမှန်ပါဘုရားနိုင်ยุกกะนี่တပြေပြေပဲနဲ့လို့ဖြစ်လာတာဒါမြင်နေ간တော့သဠာယရဏရဲ့အကြောင်းတရားဟာ သာမရဖရဲတခင် φαν စင်းတာလည်းမဟုတ်ရှင်ကြီးရှင်ကောင်းเจ้าဖြစ်တာလည်းမဟုတ်အလိုလိုအเจ้าမဲ့ဘွားကနေဖြစ်တာလည်းမဟုတ်နာယုကနေဖြစ်တာတာ။ဒါကြောင့်နာယုကကြာတာလာယရနာကဂျိုးနာယုကဘာတော့ကြာတာလာယရနာကဂျိုးဒါပြင်ဘာနဲ့ဘာတွေတော့ဂျိုးပါဗျာဒါပြင်အလောင်းတော်ကြီးဗောဓိပင်အောက်မှာခန္ဓာညာတင်ပြီးကြိလိုက်တာနဲ့ဒိဋ္ဌိပြုတ်သွားတယ် nga zoe pyauk daw deik di pyauk de ajong paw ma nyan shin daw tan ta ya le ba ne daw kin la ma gye mola kin da la aei a thi phye phye ma shu thei bu phye phye ma shu thei bu so daw ga da ga ma naw haw ye la lo mai daw yara ha we ba tu bowundi dama attapi ko zaya do pyamana ta athatha ken kha wa payan ti ta ba yado sa thi phyin dethana daw go pyan chi de ka အကြောင်း၄မျိုး၄ကိုမြင်ပြီးသံသယကြီးနေဒိဋ္ဌိပြုတ်တယ်လို့ပဲပါသေးတယ်အဲ့ဒီကနေနောက်နည်းနည်းဆက်ကြည့်လိုက်တော့ဒီကုဏပြောတဲ့ခဲမှာငါးဖျားနောက်ပြန်ကြည့်တော့သာတိသာတိကနေနောက်ပြန်ကြည့်တော့ရေမြုပ်ရေမြုပ်ကနေနောက်ပြန်ကြည့်တော့ကလလရေကြီးကလလရေကြီးဆိုတာယင်ငယ်တကောင်တောက်လောက်တဲ့ဗမာနာရှိတဲ့အမိအဖတို့ရဲ့ရုပ်တရားပါပဲ ဆိုတော့ယင်းငယ်ကောင်တောက်တားဆိုတာဘလောက်လဲလို့မေးရင်ဘုရားရှင်ကတော့ဥပမာပြရတယ်လေစို့မိလေးနဲ့ချက်လိုက်ဘဘဘဘဘဘဆိုတော့စီတဲ့ရေမှာပါတော့အဲ့လိုနဲ့အကြိမ်တရာချက်လိုက်တော့စီဟာတော်တော်သန့်သန့်နေတဲ့နေရာမှာသမန်းမြက်လေးနဲ့တို့တို့ပြီးအပြင်းအထက်ကိုခါလိုက်နောက်ထပ်မတို့နဲ့အဲ့ဒါကိုအခါတရားလောက်ခါချလိုက် ခန္ဓာရံလောက်ခါကြလိုက်ခသမန်းမြက်ပြားလေးမှာမျိုးလုံးနဲ့မြင်နိုင်လောက်တဲ့ပမာဏတော့မရှိတော့ဘူး။သို့ပေမဲ့မရှိဘူးလားလို့မေးတော့လည်းရှိတယ်။ရှိတဲ့အကြောင်းသိချင်ရင်တက္ကသိုလ်အောက်ကနေပြီးတာ டி ရှူး పేపర్ မှာမှအဲ့မြက်ပြားလေး ਨੇ တို့ကြည့်။စီဇယ်ကလေးပြန်လာလေ။ဆိုတော့အဲ့စီပြားလေးမြက်ပြားပေါ်လေးမှာစီဇယ်ကလေးတော့ရှိတယ်။ပမာဏကသိပ်နည်းတယ်။အဲ့ပမာဏနည်းတာကိုရင်ငယ်တကောင်တောက်ယုံလောက်ပမာဏတလို့သုံးတယ်။ เอริอมิภะยุฑะยาเอริอมิภะยุฑะยาก็จะเพียฆี้ลาได้สมเป็นอมิภะยุฑะยาไดนฆี้บีตายรณาตะมี่ยรณาผิดดล้าหลุเมร่อแลไม่ผิดตะชาไม่ฆี้เนตุขมี้ดอตุดอฑนะมินญีเนเมร่อมหามายาเทวีไอ้น้องยะตั้งจาจาณาบอ အခုမေရောမဟာမ ాయ ာဒေဝီယောသားတဝီမီယနိုင်လို့သူဆွေမျိုးများကာတောင်မှနားနဲ့မနာဖွားနဲ့နာကြအမြုံမအမြုံမလို့ကြည့်ရတာအဲ့ဒါယူရင်ညောင်းပြီတော့ခိုးတာဝရိန်သာနန်းနန်းကအလောင်းတော်နတ်သားကဘိနာကနတ်မြမတွေကဝိုင်းရှောက်လို့ဘုရားအဖြစ်ယူရောမူပါဘုရားဒါတက်တန်းတရားမ်းရှိနေပြီအလောင်းတော်နတ်သားရဲ့နောက်နှစ်ဆို69နှစ်တန်းပြင်ဘုရားပို့လို့မရဘူး တသောင်းနှမ်းမှာမပွင့်ရမယ့်ဘုရားလေတသောင်းနှမ်းမှာမပွင့်ခဲ့အဲ့တော့တတဝါတွေရအပင်လေးပါးကြီးပဲရောက်ကုန်မိအလောင်းတော်နတ်သားပါရမီပြည့်နေတာဘုရားအဖြစ်ယူပြီးတတဝါကဲတင်ပါဆိုတော့ဦးစန်းတို့အလောင်းတော်နတ်သားဤကောင်းပြီးကောင်းပြီးဆိုပြီးတော့ဒကရကတော့ဘုညံအလောင်းတော်တို့ជីကြီးချင်း၅ပါးနဲ့မေတော်ရသတ္တံမေတော်ရမြူးယူစသည်ဖြင့်ជីတာជីပြီးတော့မှဟိုဘက်ကစွဋ္ဌေစိတ်ကြာပြီးမေတော်မဟာမဟာအရာဝန်းကြတိုက်တဲ့ပဋိဋ္ဌံတွေဝိညာဉ်ဖြစ်တာ အဲ့ဒီဝိဉာဉ်ဖြစ်လို့ဘုနာအဖေနဲ့အမေရဲ့အသွေးသားဟာတစ်ဖြည်းဖြည်းချင်းပြန်ညှုပ်ဖြစ်လာတာ။တဘောပေါက်ရလား။အဲ့ဒီမတိုင်ခင်တော့ကံဆက်တဲ့ပုံပေါ်ရပြိတ္တန်တွေဝိဉာဉ်မရှိတော့မေတော်မဟာမာယာသာယရဏသမီးယရဏထွန်းကားသလား။ထွန်းကားပါဘုရား။ဒါကြောင့်ပန်ဝိဉာဉ်ကတောင်းမှကဲ့ရပြီဘလို့ပြောလေအမြုံမှ။ဒါကတော့ကြားဖို့ပါလိမ့်မယ်။အသက်ရကြီးရင်ငါမအင်းတော်ယတာအသက်ရကြီး အိနောင်ရသားကြတာအစောကြီးအသက်ရွယ်ကြီးရင်ဒီတိုင်အောင်သရဏသမီးယန္နာမထုံကားကာယအလောင်းတော်နဲ့သားရပြိတန်တွေဝီဉ္ဉေအကြောင်းပြူပြီးပြိတန်တွေတခါတယ်ဝဉ္ကြတိုက်တဲ့နင်လာတော့ဒါလေးတော့ငါအမြုံးမလို့ပြောတဲ့ဟိုးအကိုရှိတဲ့အ얏တွေသားတော့သွားပြိတကန်လာဒါအမြုံးမဟုတ်ဘူးဟိလို့ကြွားမယ်ဆိုပြီးကိုလေးလက်ဝင်ကြီးနဲ့အလောင်းတော်ကြီးဝဉ္ကြတိုက်တဲ့ထဲကိုလေးလက်ဝင်ကြီးနဲ့သွားရင်နဲ့ လောမဏိတမောအင်ဂျင်တော်မှာဖရဲဖွာတော်ပဲ ਨੇ တော်မူခဲ့တာဒီဇာလံနေပြန်ကြည့်မယ်ဆိုရင်အမိအဖအသွေးသားယုတ်တရားရှီတိုင်းဒါဟာတစ်ပြေးပြေးကြီးပြီးနိုင်ရုပ်သလားယရဏတတဝါတွေဖြစ်လာကြအကြောင်းမရှိသေးဘူးသူနဲ့ကံဆက်တဲ့ပုဂ္ဂိုလ်ရဲ့ပဋိပန်နေဝိညာဉ်အကူရမှတာလေးအမိဘယုတ်တရားဟာဆက်ပြီးကြီးပွားနိုင်စွမ်းရှိတယ်သဘောပေါက်ရလားဒါမြဲဒီပဋိပန် ဏဂာရကမရိုးတဲ့ဒါပြင်ဒီပြဋိဒန္တီဝิญญีအကူလေးမလိုဘူးလားလိုသလားလိုပါပါဒါပြင်ပြဋိဒန္တီဝิญญีကတခြားလားအကျောင်းတရားလားအကျောင်းတရားပါဘုရားအမီဘသွေသားတစ်ဖြည်းဖြည်းကြီးပြီးတော့ရေမြုပ်သားတဲ့ခက်မှငါးဖြာဖြစ်တဲ့ဏန်ယုကဂျိုးတရားဒါပြင်ဏဂာရကမရိုးဝิญญีကအကျောင်းဏန်ယုကဂျိုးဏန်ယုကအကျောင်းသဠာယနာဂျိုးသဠာယနာအကျောင်းဖာတာကဂျိုး father กะเจ้าเวทนากะอยู่อะหล่องดอจิบาเนี่ยบาไปด้วยเจ้าเนี่ยอยู่ครับครับเด้อปุกฏตัตวะญาจาไม่มาไม่ถูกผู้อะจองเนี่ยอยู่ดาใบแมะดิอะจองเนี่ยอยู่หาปิสุบันกาละบากาละปิสุบันกาละครับเนี่ยโหอเตยบวรตรงนั้นก็เบ็ดเนี่ยหนีตะเลยอะหล่องดอจิซึนซาหลอได้อาการจ้ะတော့โหเบ็ดก็สัตว์แกโหเบ็ดจ้ะนอกตะบวรกู နောက်တော့วะကြတော့ယိုယိုခန္ဓာသတိလေးနဲ့တမာတိလေးနဲ့ဖန့်ကြည့်အောင်နဲ့သိနိုင်စွာရှိသေးသလားရထားတဲ့ပုပ်ပေဏိဝတအဘိညာအစွမ်းနဲ့တဘဝကြောကြည့်လိုက်တယ်တဘဝကြောကြည့်တော့ဒီဟာဗာပါလိသင်္ခါရပါတဲ့တော့သင်္ခါရကိုနဲ့လှုပ်တော့ကာယသင်္ခါရဘာသာနဲ့ပြောတော့ဝစီသင်္ခါရ စိတ်နဲ့ကြံတော့စိတ်တသင်္ခါရတချို့မโนသင်္ခါရလိုလည်းဆိုပါတယ်နှခုတစ်လုံးစကလုံးအငင်းမပွားပါနဲ့နှကုံတစ်လုံးအမှန်ပါပဲ။ဘာဖြစ်လို့အငဲရောအမိဝန်းမဲရောမာယာဝန်းကြာတိုက်တယ်။ပရိဒ္ဒန်ဒီဝဉ္ဉဖြစ်တာတော့။ရိုးရိုးလေးပြောရင်ဘာဖြစ်လို့မိရှုတဆံပြီးညမကြခင်မိဖုရားဆိုတော့နှက်ရွာဆန်တယ်လို့တွောင်းရတာပေါ့ဗျာ။တက်တန်းကုံတာပေါ့။ ဘာဖြစ်လ uh, ို့လေ si. ာက်သတ္တံကုန်ခုចញ្ញမ e ်းမာမာလက်လက်ဆတ်ဆတ်ကြီးမိမ e ိကိုមីシュតទៅ ਲੈ បីយោត ah um ៃမជ <Tod man. S 1> ាគេຫມາပဲអនិច្ចសយ៉ောက်ແມသတ္တံទូរတဲ့អមេវွင့်ជាដៃទេបាភិលុប្រិဋ္ဌាននេះវិញ្ញាភិយាដល់តើកេះហូចញ្ញမ်းမာမာသတ္တံឈិមឯអមេវွင့်ជាដៃទេဖြစ်បាដល់ស្ញិសោមិនកោមູ້လားកោមလားបាទអានឡុងស្ញិសោមិនកោមູ້လားកោមလား ပရိသန္တိဝဉ္ဉေတော့မဖြစ်ဖွယ်လားဖြစ်သလားဒါပေမဲ့သတ္တံတူတဲ့အမိဝဉ္ကြာတိုက်ထဲမှာဖြစ်တာဆိုတော့ဘာဖြစ်လို့လဲလို့မြိတ်လိုက်တော့ဟိုအတိတ်ဘဝနတ်ပြည်ကလုတ်ခဲတဲ့သင်္ခါရတခါတကါမို့အလောင်းတော်များပရိသန္တိယူတော့မယ်ဆိုရင်အဲ့ဒီခေတ်ကံလဟာမင်းဆိုးယာစာကဩဇာအာဏာထမြည့်နေရင်မင်းမျိုးမှဖြစ်ရတယ်တချို့ခေတ်ကံလတွေမှာမင်းမျိုးတဲ့ဩဇာအာဏာရှိတာ၄ရှိတယ် သူကဗာလဲလို့မေးပုံနာမျိုးဗျမနာမျိုးတချို့ခေတ္တမှာဗျမနာတွေရာမင်းစိုးယာစားတဲ့ကိုတကူဩဇာထက်မြတ်နေတတ်တယ်အဲ့ဒီအချိန်မှာအလောင်းတော်များပြိတ္တန်တွေယူမယ်ဆိုရင်အဲ့ဒီဗျမနာမျိုးပုံနာမျိုးမှာပြိတ္တန်တွေယူရအခုတော့မင်းမျိုးကောင်းကောင်းမော်မောစာကောင်းကောင်းမော်မောနေရွှေပုံမြတ်တွေနေရတယ်အမိဝဉ္ကြဋိုက်ထဲမှာပြိတ္တန်တွေဝငင်နေတယ်တို့ဗိမဲအဲ့ဒီအမိက တတ္တံရှင်လာတတ္တံဒူလာတတ္တံဒူလာပါဘာဖြစ်လို့များတတ္တံရှိတဲ့အမိကြတဲ့ပြိတ္တန်ညီဝင်မရတာတို့လို့ပြန်စဉ်းစားလိုက်တော့ဘာသူမပြုတ်မိမိမှုကိုလောက်ခဲ့တဲ့ဘာတဲ့တုံးသင်္ခါရဟိုဘက်ကနတ်သားတွေကနေပြီးမြမတွေကအရိယာမြမတွေကဒကရကမတို့အလောင်းတော်နတ်သားဘာရမီဖြည့်ပြီးဘုရားဖြစ်ကိုယူတော်မူပါဆိုတော့ခေါင်းမူလို့ဘုရားကအလောင်းတော်ကဝန်ခံပီးတဲ့နောက် အညာဖြစ်ယူတော့မယ်ဆိုတော့ဒီတိုင်းနေလို့မရဘူးဒီကိဒီကံလာဗေမျိုးယိုးကအထက်တန်းကြာနေတဲ့လဲကြိလိုက်တော့မင်းမျိုးဒါနဲ့မင်းမျိုးတဲ့ရှားရအမေဖြစ်မဲ့ပုဂ္ဂိုလ်ကလည်းအလောင်းတော်ရဲ့အရာဖြစ်မဲ့ပုဂ္ဂိုလ်အမေဆိုတော့ဒီလਾਂအားဖြင့်ညှိုးငင်တို့ကတော်ပါမလားတော်ပါဘူးဒီလਾਂအားဖြင့်လုံတဲ့အမေရှားရရှားပြီးငံကံလာအဲ့ဒီအမေဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲမဆီမှာတိုင်းတစ်ခွင်မှာဖြစ်မဲ့အမေဖြစ်ရအောင်မှာ นางาโนเปสันดรี่อยัตดีตมาหนีรุตีนะบะหลอกเปะหลงหนีหลงหนีหึแม้นมโยพิณีพินนี่เมสซีมาตัยมะหุฟูโซยินเลอะอหล้องดอมยาประไตตินี่วิญญูยูโยท้มฉิบูเอ้อรเมสซีมาตัยตะพลแลพินหย่าอูเมแม้นมโยกะแลบะเนดอพินหย่าอูเมตีนละกะแลบะเนดอหลงย่าอูเมตีนละหลงยงเนมะกะบะปูดะกาดะกะมะรุอหล้องดอมยามีชูตะเซ่นไลเดอะอมีวนจาไดคหะ ဖုရားဖုရားရှင်ဂိင့ွက်တဲ့ကာဏဂုရိတိုက်လိုပဲအလေးအမြတ်ထားအပ်တဲ့နေရအလေးအမြတ်ထားအပ်တဲ့နေရဆိုတာနောက်ထပ်တဆိုင်မပြောနဲ့ခမီးတော်အရင်ခောက်ခေါက်တော့မှသွားလို့လာလို့မတော်ဘူးဒါအလုံးမတန်ယင်ကြီးစွာပြောလိုက်တယ်နော်သွားလို့လာလို့မင်းနဲ့တော့ပါသောအလောင်းတော်ပြိဋ္ဌန္ဒီနေတဲ့နေရာကာဏဂုရိတိုက်လိုပဲမွန်မြတ်တဲ့နေရာဖြစ်သွားတယ်မွန်မြတ်တဲ့နေရာဖြစ်တော့ နောက်တာအဖေးတော်မှအသွာလာလုတ်လို <laughs> ့မရတော့ပါဘူးဆိုတော့ငဃရကမို့ရှေ့စဲကြိလိုက်တော့တတန်းတူမှာပဲဖြစ်တော့မှာပေါ့သဘောပေါက်ရလားအဲ့တော့အလောင်းတော်ပရိသန္ဓေနေလို့မဲရောမာယာတတန်းတူတာမဟုတ်ဘူးမဲရောမာယာရဲ့တတန်းကငကိုယ်လေးကအဲ့တလောက်နေရင်နှိမ့်သာရောင်းမှာသဘောပေါက်ရလား ไอ้น่ะไม่ติดบญาลอร้องดอปริตันตินี่ดูอเมรมายะตะดันโตเลยโหลเผียงใหญ่ไม่อยู่เนี่ยอร้องดอปริตันติมันอยู่แล้วเว้ยเมรมายะตะดันฮะไอ้นี่หนาวขุนเยอะไปขุนเยอะไปอะกุรอร้องดอก็ดูปริตันตินี่นี่บินะฮะกัณนากุฏิไตโหลหมุนเหี้ยได้เนี่ยဖြစ်တော့อเฟဖြစ်ติอเฟยิงขอกๆตองอตวาหล่าหลุไม่ย่อบาอู้โซดเมรเนี่ยตะดันแล้ว तू ไม่จีวล่ะจีหาดล่ะจีหาครับ အဲ့တော့ခုနမေရောမာယာရဲ့တက်တဟမိရှိဘီ9ရက်ဆိုတော့ဒါတော်ပဲဒါဒီမကြည့်မလားကြည်သလားအေးဟာကြည်တာ၄ကိုနဲ့လို့တော့ဗားတယ်တော့ကာယသင်္ခါရဟင်တဏ္ဍရကမဟုတ်ဘူးပဇက်ကကောင်းပြီကောင်းပြီလို့နဗျမားတွေကိုဝန်ခံချက်ပြဒါကဝစီသင်္ခါရဘယ်အမိဝန်ကြထိုက်တဲ့ဝင်ရင်သင်္ခရောမလဲလို့စိတ်ထဲကကြံစည်နေရတာကစိတ်တာသင်္ခါရဒီသင်္ခါရတွေရတခြားနာအကြောင်းလားအကြောင်းပါ အဲ so my my ့ဒ well. ီအကြောင်းခံမိတ္တကလာမေတော်မူမာယာဝဉ္ဇာတိုက်တဲ့ပရိဒ္ဒန်ဒီနေရင်ကောင်းမှာပဲလို့စိတ်ကူးလိုက်တဲ့စိတ်တာသင်္ခါရအကြောင်းပြုသုတ္တိစိတ်ကြပြီးမေတော်မာယာဝဉ္ဇာတိုက်တဲ့မှာပရိဒ္ဒန်ဒီဝဉ္ဉင်မဖြစ်ဘူးလားဖြစ်ပါရဲ့ဒါမင်းဝဉ္ဉင်ဖြစ်တယ်ဆိုတာအလိုလိုဖြစ်တာတော့မှော်ဘူးလောက်ခဲ့တဲ့ဘာကြောင့်သင်္ခါရကြောင့်ဒါဖြင့်သင်္ခါရကအကြောင်းဝဉ္ဉင်ကအကြောင်းအလိုလေ တဘွားထဲမှာလဲပုပ်ကိုတတ်တော်ယောက်ျားမိန်းမမရှိအเจ้าနဲ့အကြိုးပဲတဘွားနဲ့တဘွားနဲ့ကုလူဆက်ဆံတာကလဲပဲသာဝရဖခင်ကພັນစင်တာမဟုတ်အလိုလိုမဟုတ်မနဲ့ပါတော့ပြောတာကယိုးယိုးလေးနဲ့ပြောတော့တဘွားထဲလဲအเจ้าနဲ့အကြိုးပဲတဘွားနဲ့တဘွားနဲ့ဆက်ဆက်တာလဲအเจ้าနဲ့အကြိုးအเจ้าနဲ့အကြိုးပဲဒါနဲ့လောင်းတော်ကြီးစဉ်းစားဒီသင်္ခါရတွေဘာဖြစ်လို့လောက်ပါလဲလို့မေးတော့ဟောဘက်ကနေပြီသင်္ကလာ ဒီခေတ်ဒီကံလာမှာမင်းမ oui, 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 well, ျိုးဟာအစဲ့နအမြင့်ဆုံးပဲ။ဒါကြောင့်မင်းမျိုးတွေမှာပရိဒတ်တွေနေရင်ကောင်းပါပဲဆိုတဲ့ဘ து တော်ဘလုပါလိ။နိဗ္ဗာန်ကလွယ်တခုခုကောင်းနေတယ်ထင်ရင်မပါ။ဝိဇာပြည်မျိုးဖြစ်ရင်ကောင်းပါပဲ။အဝိဇာတဲကုတ်ကလေးနဲ့နေရရင်ကောင်းပါပဲ။အဝိဇာဒေါ်တဲ့တောင်နဲ့နေရရင်ကောင်းပါပဲ။အဝိဇာ သူနဲ့နေရရင်ကောင်းမှာပဲအဝိဇ္ဇာ။နိဗ္ဗာန်ကလွယ်ကောင်းတယ်ဆိုစကားတက်နေအကုန်ဝိဇ္ဇာကြီးပဲသာမှတ်တော့။နိဗ္ဗာန်ကလွယ်ရင်ကောင်းတယ်ထင်နေရင်အဝိဇ္ဇာကတော့နိဗ္ဗာန်ကလွယ်အကုန်လုံးကမြဲတဲ့အရာလားပြည့်တဲ့အရာလား။ဘာသစ္စာတော့။ဘာသစ္စာ။အဲ့ဒါကြီးအကောင့်ထင်တော့သစ္စာသိတာလားမသိတာလား။မသိတာပါတော့။အဝိဇ္ဇာ။ကြွတက္ကရက္ခမတော့သစ္စာလေးပါမှန်တရားမသိတာအဝိဇ္ဇာ။ဒါစာသင်ပါနေတာပေါ့။အဲ့တော့ဦးစင်ကပြောလိုက်တယ် တဘာဝတံပေါ်အောင်လို့နိဗ္ဗာန်ကလွယ်တခုကောက <laughs> ်နေတဲ့ထင်ပါတော့ဒီမှာလည်းပဲဒီခေတ်ဒီကံလာမင်းမျိုးကအစင်နဲ့အမ <laughs> ြင့်ဆုံးမင်းမျိုးဖြစ်ရင်ကောင်းမှာပဲဆိုတော့ဘာတော့အဝိဇ္ဇာအဲ့ဒီကိုနေရမဲ့အမိ ကိုယ် ನಿಯ ရမဲ့မယ်တော်ကိုရှားဖွေးလိုက်တာကသင်္ခါရအဲဒီအမေဝံကြတဲ့မှာပြဋိဒန္တိဝိဉ္ဇဉ်ဖြစ်တာကဝိဉ္ဇဉ်အမိဘသွေးသားဖြေးဖြေးကြည့်လာတာကဏံ့ယုတ်ယတ္တတ28ပါရင်ကျောင်းတဲ့ကမျက်စီနာနာအကြည်ဓာတ်6ပါနဲ့ပြည့်စုံတာကသာလယေနအဲဒီအကြည်ဓာတ်6ပါကအခန္ဓာအပြင်ကအတိုက်ဓာတ်နဲ့ထိတာကဖသခန်းစားတာကဝေဒနာအလိုလီတိဋ္ဌာတ္တကုမာရယဟံလို့သာပြောနေကြတာဘာနဲ့ဘာတို့ เจ้าแน่จูล้นเหลืบပြီးတော့အတိတ်ဘဝကလဲပဲအလောင်းတော်နတ်သားအလောင်းတော်နတ်သားပြောလို့သာပြောတာနတ်မဟုတ်ဘာဘူးဘာနဲ့ဘာเจ้าแน่จูနတ်ဆိုတာရှိသလားရှိအောင်ဘာနဲ့ဘာเจ้าแน่จูမင်းမျိုးဆိုတာရှိသလားရှိအောင်ဘာနဲ့ဘာเจ้าแน่จูအဲ့လိုเจ้าแน่จูเนี่ยလို့သိလိုက်တော့သက္ကာယဒိဋ္ဌိလည်းပြုတ်သွားတယ်အเจ้าပုံမှန်ညာရှင်းနေတဲ့ဝီစီကိစ္စလည်းဆင်သွားတယ်အရာဘင်း ဟောတလူအเจ้าနဲ့အကျိုးနဲ့စရင်ဟောတလူခဏနိုင်ရမယ်ဟောလူအเจ้าနဲ့အကျိုးနဲ့စရင်ဟောတလူဘယ်နဲ့တော့ခဏနိုင်ရပါခဏနိုင်ရရင်ဥနာတိလွတ်ပါမလားလွတ်ပါဘူးဒါမို့ဥနာတိလွတ်ချိန်ရရင်အเจ้าကျိုးစက်ရန်တရားကြီးကိုမပါလုံးအောင်ဖြတ်ကျွဲလို့နဲ့ကျင့်ဇရာမလို့ဘူးနှွားလို့ကျင့်ဇရာမလို့ပါဘူးခွေးလို့ကျင့်ဇရာမလို့ပါဘူးတခါတခါမှာတော့အเจ้าကျိုးစက်ရင်ခဏနိုင်ရတယ်အเจ้าကျိုးစက်ရင်ပါရမယ်ခဏနိုင်ရပါ ခန္ဓာရရင်ဥနာသည်လော ए, ့မလားဒါမို့ဥနာသည်လွတ်ရင်အကြောင်းကျိုးဘာလို့အောင်ဘုရားခွေးလိုကျင့်စရာမလိုနွားလိုကျင့်စရာဘုရားအကျင့်မှားကြီးကျင့်စရာမလိုဘူးဆိုတော့သီလဘတ်တ္တာပရမသအကျင့်မှားလဲဖေရာပဲနေတော့ရောက်တာခန္ဓာကိုညာကြည့်လိုက်တာနဲ့ပထမမြတ်ကိုတားမြစ်နိုင်စွာရှိတဲ့ဒိဋ္ဌိလဲပြုတ်သွားတယ်ပထမမြတ်ကိုတားမြစ်နိုင်စွာရှိတဲ့သံတယဝုစိက္ကိစ္စာလဲစင်သွားတယ် ပထမမဲ့ကိုတားမြင်နိုင်စွာရှိတဲ့အကျင့်မှတိလပ္ပတ္တပရမသအကျင့်မှဒီလေဖဲစွာဖဲနိုင်စွာဘယ်နဲ့တုံးရှိတယ်ရှိမှာပေါ့ခန္ဓာဘာနဲ့ကြည့်လို့ဉာဏ်နဲ့ကြည့်လို့ခန္ဓာဉာဏ်နဲ့ကြည့်တော့အကြောင်းကျိုးအကြောင်းကပဋိစ္စအကြောင်းကသမုပ္ပန္နသမုပ္ပန္နသို့တော့ပေါန့်ခေါ်တော့ဘာတုံးပဋိစ္စသမုပ္ပန္န တော်ပါပေါင်ရလားတိုင်းပြိဿသမုတ်ပါကိုနားလေလိုက်တာ ਨੇ ပထမမဲ့ကိုတားတဲ့ဒိတ်ကြီးဝစီကိစ္စာတိလ္လပါဒပရမသကိလေသာ၃မျိုးဟာဒေါတော်ကြီးအားနေသွားတယ်ဒေါတော်ကြီးဘယ်နဲ့တော့အားနေသွားဘာလဲလုံးလုံးပဲလည်းလုံးမပြောဘူးเนาะအကျင့်နဲ့ပဲမရပါမအကျင့်နဲ့ပဲမရပါအားနေသွားတဲ့အခါကျတော့မဲ့ခင်လမ်းပေါ်ရှောက်လှမ်းတဲ့နေရာမှာအနောက်အရှေ့အဟံအတအဖုအတိတွေးလုံးတောလုံးလာသေးလား လေမလာဖဲနဲ့ရှုလိုက်တဲ့အတွက်တရားရက္ခမို့မ াজ্ঞ ာပုညာမြန်မြန်ရတာလို့မှတ်တော်။ရှင်ညာရလား။ဒါဖြင့်ခိုးတစ်နှစ်တုန်းကပြိဿသမုပ္ပတ်ကိုဇရာမရဏင ानि စပြီးကြောင်းမြန်လဲတယ်။တချို့နှစ်တွင်မှာပြိဿသမုပ္ပတ်ကိုအဝိဇ္ဇာသင်္ခါရကနေပြီးတော့လဲတယ်။ဒီတစ်ခေါက်တော့ပြိဿသမုပ္ပတ်ကို โอรณาพัดตาก็นี่หนาวเปียนตวะก็นี่หนาวเปียนบะเนดตรงเลเลยปริษาตมุบมะสร่าอัลโลเมตันเนี่ยชายเนี่ยเตี้ยอ่ะဖြစ်ပါတယ်เอဲ့โลเนี่ยล้องดอကြီးหนาวเปียนကြီးတော့กูล้อๆเสงาแล้မดွ้ยอิงก็แล้ပဲงาลุไม่ရှိณတ်แล้ไม่ရှိเมี้ยมือนๆแล้ไม่ရှိရှိတာบาเนี่ยบ่าตรงเจ้าเนี่ยจู๋ပဲไอ้เจ้าจู๋โกมะဖြะเย็นတော့หนองคันนาญาเม နေ S <S ာက <t> ်ကနာရရင်ဩနာသည်မ <gì> လွတ်ဘူးဒါမျိုးဩနာသည်လွတ်ချင်ရင်ဆူတောင်းနေယုံတယ်လေမပီးဘူးသီလလုံယုံနေနေတော့လည်းမပီးဘူးဒီအကြောင်းကျိုးဆက်ရန်ရရကိုဖြတ်ဖြစ်အောင်ပဲနေတော့ရှားပါညာနဲ့မှမလင်းမလားလင်းသလားအကြောင်းကျိုးကိုဖြတ်မယ်ဆိုတော့ဝေဒနာကိုများမရှုရင်ဝေဒနာကြောက်ခံပြီးနောက်က भा လိုက်မယ်ဏလိုက်မယ်ဝေဒနာနောက်က भा လိုက်တယ်ဒုက္ခဝေဒနာနောက်က ဘရော့ကောင်းတာလားမလဲလို့မျှော်တဲ့တဏှာလိုက်တယ်။မန်းနေ။ဒုက္ခဝိညာဏနောက်ကဒေါသ၊ဒုက္ခဝိညာဏနောက်ကလောဘ၊ဥပ္ပကဝိညာဏနောက်ကမောဟတို့သယုတ်ခွင်းနေတယ်လဲပြောလို့ရတယ်။သို့ပေမဲ့အဦးဆုံးကပြိဿသမုတ်ပါထဲမှာပါတဲ့တရားနယ်ပဲသကလုံးနယ်ပဲပြောခြင်းလို့ဒုက္ခဝိညာဏနောက်ကဘရော့ကောင်းတာလားမလဲလို့မျှော်တဲ့ဗာလိုက်တယ်။ကနာလိုက်တယ်။ဒါဖြင့်ဝေဒနာနောက်ကဗာလိုက်တယ်။ က so ောင်းတ so ဲ့ဝေဒနာနောက်ကလည်းဒါလေးထပ်ပြန်ထပ်ပြန်တွေ့ခြင်းကြုံခြင်းနဲ့ဆိုတော့ဗာလိုက်တယ်သေနာပါဗျာဝေဒနာနောက်ကဗာလိုက်တယ်သေနာပါဗျာဥပက္ခဝေဒနာနောက်ကလည်းဒီလိုညင်ညင်းသက်သက်မြိန်နေခြင်းနဲ့ဆိုတော့ဗာလိုက်တယ်သေနာပါဗျာဒါပြင်ဝေဒနာနောက်ကဗာလိုက်တယ်သေနာပါဗျာဝေဒနာကအကြောင်းတဏှာကအကြောင်းအကြောင်းကျိုးမလဲဘူးလားလဲသလားသေနာပါဗျာအခုနတော့ကအကြောင်းကျိုးလဲခဲ့တဲ့အတွက်ခန္ဓာကြီးရပြီဥနာသိနေတွေးတယ် หอรีกขณะก็ไม่รู้อจ้างโจเลไล่ดอยินเดนองขณะขณะทาปููนี่เดนองขณะขณะทาบ่ผิดหรอกปููนี่เดดิอจ้างโจเลดอนองขณะย่ะเดลีဟုတ်တယ်มั้ยละอวัยสาသင်္คารอจ้างโจเสร็จไล่ดอดิมานองขณะไม่อยากหุละไม่อยากค่ะนองขณะย่ะดออูนาติหลွတ်ดละไม่รู้ค่ะเอ้อะตะเมียว နောက်တစ်ခုကဝေဒနာနဲ့ဒုဏနာနဲ့အကြောင်းကျိုးဆက်လိုက်တော့ဒုဏနာဆိုတော့ကိလေသာဆိုတော့ယင်နဲ့အေးတာလားပူတာလားဒါပြင်အကြောင်းကျိုးဆက်ရင်နောင်ခန္ဓာရတယ်နောင်ခန္ဓာရရင်ဥနာတိနဲ့တွေ့တယ်ဒါတစ်မျိုးအကြောင်းကျိုးဆက်ရင်နောင်ခန္ဓာခန္ဓာဒါခုလောလောဆယ်ကိုပဲကိလေသာမီးတွေပဲねတို့လောင်တတ်တယ်မလောင်မလားလောင်သလားကဲဒါကဖြင့်အကြောင်းကျိုးဆက်ရင်တရားကိုဖြတ်တောက်တဲ့အလုပ်လုတ်တယ်မလုတ်သင့်လုတ်တယ် လုံးရင်အကူလည်းပဲအပူညိမ့်မယ်ကိုလည်းပဲဗားရဲတော့နောင်ခဏတာမရတော့အသေးလဲမသိမ့်ဘူးလားသိမ့်သလားဒါပေမဲ့အပူလည်းညိမ့်အသေးလည်းသိမ့်ချင်ရင်ဖြင့်အကြောင်းကျိုးစိတ်ရန်တရားကြီးကိုဗားလောက်ရမယ်ဖြတ်ပြိဿသမုတ်ဘတ်ကိုဗားလောက်ရမယ်ဖြတ်မလောင်းတော်ကြီးညံနေမှာမစ္စည်းမှာပရိပဒလမ်းမှန်ကိုစမြင်တော်မူတာလောင်းတော်ကြီး လမ်းမှငမမြင်မူလားပြပါဗျာဆရာသမားအကူပါဒလားမပါဘူးအလုံးအမဒံဝိသိတာသူစွာနဲ့ကိုးပိုင်းညာအစွမ်းနဲ့လမ်းမှကိုစမြင်တော်မူတယ်မြင်တော်မူပြီးတော့ဟောဒီဝေဒနာကအเจ้าဒီတနာကအကျိုးဒီအเจ้าကျိုးဖြတ်မှာပဲဒို့ဗိမဲဖြတ်မယ်ဆိုတော့ဝေဒနာကဂိုင်းလို့လဲမှမရတာဓာတ်နဲ့ဖြတ်လို့လွှတ်နဲ့ဖြတ်လို့မရဘူး เวทนาကမြင်လို့ก็ရဒလားမရဘူးရိုးရိုးမျက်လုံးနဲ့အဝါလေးပဲဖြူလေးပဲလို့မြင်လို့ရဒလားမရပါဘူး။မရတော့ကိုမဖြတ်နိုင်လို့ဘေးနာကပေါ်ကိုငါဝေဒနာလေးဖြတ်ပြီးသားမှာနောက်ကတဏှာလာမှာဆိုးလို့ဆိုဘေးလူအကူညီတောင်းလို့ဝရဒလားမရပါဘူး။ဝစီကံနဲ့လဲအကူညီတောင်းလို့မရ။ကာယကံနဲ့ဖြတ်လို့လည်းမရ။အော်ဝေဒနာနဲ့ဒနာဆက်တာကိုဖြင့်ကံနဲ့ဖြတ်လို့မရပါဘူး။မရပါဘူးလား။ဘာနဲ့ဖြတ်လို့မရတာ။ ကန်နဲ့ဖြတ်လို့မရရင်ဘာနဲ့ဖြတ်ရမှာတော့ဩပရိစ္ဆာသမုတ်ပတ်ဖြတ်တဲ့အလုတ်ဆိုတာညံအလုတ်ကိုဘာလှုတ်တော့ညံလှုတ်ပါဗျာညဉံအလုတ်လှုတ်မှာပရိစ္ဆာသမုတ်ပတ်ပြပြီးအိုနာသေးလဲပနဲ့တော့လွန်မယ်လောလောဆဲလဲအပူလဲညိမ့်မယ်ဒါဖြင့်ဘာလှုတ်လှရမယ်ညံအလုတ်လှရမယ်လို့အလောင်းတော်ကြီးညံနဲ့ထိုးထွင်း၍သိတော်မူခဲ့ပါတည်း ဘောဆုံးဒီမသွားနိုင်တော့ဘုနာချိန်ဆနေလို့နော်။ဒါတော့ဆိုလည်းသ í ရောပေါ့နော်။အဲ့တော့ဒကာဒကာမတို့ပြိဇာသမုတ်ပတ်အလောင်းတော်ကြီးတခါတလေကြတော့ဟိုးဇရာမရဏနေနောက်ပြန်လှဲတယ်တခါယကမ္မဘဝနေနောက်ပြန်လှဲတယ်တခါယအဝိဇ္ဇသင်္ခါရနေစလိုက်တယ်တခါယဝိဉ္စငါစတယ် အခုတော့ဦးဇင်းတို့အလေကနေပြီးတော့တရားထိုင်နေတော့ဒုနာပါတယ်ဆိုတော့ဝေဒနာကနေနောက်ပြလဲပြီးပြလိုက်တယ်เนาะနောက်ပြလဲပြီးပြတဲ့အခါနှိပ္ပစုံမှတ်တဲ့တယ်လဲမင်းညီမင်းသားရေလို့မရှိပါဘူးခန္ဓာဗန္နပါးတရားပါဘုရားဒီတဲ့ကြင်အောင်ပြောရင်အကြောင်း ਨੇ မရှိပါဘူးဩလွန်လေပြီးတော့အတိတ်ဘုံဟာကလည်းပဲအလောင်းတော်နတ်သားရေလို့ခေါ်လို့ဒါခေါ်ကြတာပါတကယ်ရှိတာအကြောင်း ਨੇ မရှိပါဘူးအဲ့လိုပြီးတော့ ဒိတ <es session> ်ဒီလဲပြုတ်သွားတယ်အကြောင်းပုံမှန်ညာရှင်းတဲ့အတွက်ဝိစီကိစ္စလဲဆင်သွားတယ်။နောက်အဲ့ဒီအဝိဇ္ဇာသင်္ခါရအကြောင်းကြောင်းဒီဘက်ကခန္ဓာ၅ပါးအကျိုးဆိုပြီးနှောင်းခန္ဓာရတယ်။တွေ့တော့အကြောင်းလှုပ်တိုင်းလှုပ်တိုင်းအကျိုးပေါ်ပြီးတော့ခန္ဓာတွေရနေမှာ။အဲ့တော့ခန္ဓာရရင်ဩနာတိနဲ့တွဲပြီးမှာ။ဩနာတိလွတ်ချင်ခွေးလိုနှွားလိုအစွန်ရောက်တဲ့အကျင့်ကြီးကျင့်စရာမလိုခန္ဓာကိုညှဉ်းပန်းနှိပ်စက်တဲ့အလုပ်တွေလုပ်စရာမလိုဘူး။ အကြေ <pegar lifting> ာင် <innen> းကျိ <S ie> <ination> ု <erei> းက <turkey> ိုဘာလို့ဖြတ်ကြောင်းကျိုးဘာလို့အမဲဖြတ်မယ်ဆိုတော့လည်းပဲခုနဝေဒနာနောက်ကနေတဏမလောင်ဖြတ်ဖို့မလိုဘူးလားဒါပေမဲ့ခက်တာကဝေဒနာဂိုင်လို့ကလည်းမရဂိုင်လို့ညာရင်လည်းကိုဟိုဓားလေးနဲ့ဘာဘာလှီးပြီးဖြတ်ရသေးရာကယကန်နဲ့မြင်လို့ก็ရသလားမရပါဘူးမြင်လို့မရတော့ဘေးနာပုကွာမင်းင့ဝေဒနာနောက်ကတဏတန်လန်းကြီးမင်းမြင်းနေတာပဲအကြောင်းကျိုးဆက်နေမင်းငနေဘာဘာလေးគूंญီပါぞဘေးအကूंญီတောင်းလို့လဲမရပါဘူး ဝစီကံနဲ့ပြတ်လို့လက်မရဘူးကာယကံနဲ့ပြတ်လို့လည်းမရပါဘူးဗျာ။ဘာနဲ့ပြတ်ရမလဲ။နာမြင့် ಓ နာသည်လွတ်ချင်ရင်ကံလန်းလာညံလန်းလာညံလန်းလာပါဗျာ။ကံလန်းလာညံလန်းလာညံလန်းလာပါဗျာ။အာလုံးသဘောပေါက်ရဲ့လား။အမှန်ပါဗျာ။အဲ့တော့ဒီညံအလုပ်လှုပ်ဖို့လို့တယ်ဒါပြောချင်တာနော်။အဲ့တော့ငါကတော့မလို့အချိန်ဆစ်သွားတဲ့အတွက်ရှေ့ဆက်ပြီးမသွားနိုင်ပေမဲ့ယသမြအချိန်လေးတည်းမှာကျေးဇူးတော်ရှင်မဟုတ်ကုတ်ဆရာတော်ဖျာကြီးရေးသားထားတဲ့ ပရိသသမုတ်ပ္ပဒိသနာကိုထောက်ပြီးတော့ပထမမြတ်ကိုကန့်ကွက်ダーစီတတဲ့ဒိဋ္ဌိဝစီကိစ္စာသီလဗဒ္ဒပရမသဒီအကျင့်သုံးပါးကိုခေါင်းနှိမ်လိုက်ပါပြီခေါင်းညွှတ်ချိုးလိုက်ပါပြီသူ့ကိုနှိမ်နှင်းလိုက်ပါပြီသို့တော့အပြတ်အနှံ့ရအောင်တော့ဖြစ်တရားကျင့်ဖို့လိုတယ်သဘောပေါက်ရလားဒါပေမဲ့လည်းဘာမှနားမပြီးရင်တရားပန်းနေတော့ရှုပ်မှတ်မယ်